အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ကနားစီဆရာဟိနကနားဆရာဤဆရာဟိရဲ့ခုနှစ်သမီးများအတွက်38မိနစ်နတ်ပေတင်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ2023ခုနှစ်ကိုလာပိုင်းအတွက်တလတာဆောင်းရှောင်းရထူဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆင်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလည်းရန် share လေးနဲ့လုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတို့ချစ်မိတ်ဆွေချစ်ပြပေါင်းစေချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာနော်မင်္ဂလာပါအဲ့တော့အင်္ဂါသားသမီးများအတွေ့ကျွန်တော်တို့အင်္ဂါသားသမီးများအတွေ့ဟောခဲ့ဖြစ်ပါတယ်အင်္ဂါသားသမီးများအတွေ့ဟောခဲ့ဖြစ်ပါတယ်နော်အင်္ဂါသားသမီးများအတွေ့ယခုစတိမာလာအတွေ့နော်စတိမာလာအတွေ့ကျွန်တော်တို့စောင့်ရန်ရှောင်ရန်နဲ့အတိတ်ကပေါင်းနမိတ်ဆောင်နဲ့ကောင်းသောအတိတ်ကောင်းသောနမိတ်ဖြစ်ပါစေနော်လူတွေအားလုံးကကောင်းတာတွေပဲဖြစ်ချင်ကြပါတယ်ဆိုးတာတွေဘယ်သူမှမဖြစ်ချင်ကြပါဘူးကောင်းခြင်းဆိုရှင်ဒွန်တွဲနေတဲ့လူဘဝမှာကောင်းတာတွေပဲဖြစ်ချင်ကြပါတယ်နော်အဲ့တော့ကျွန်တော်အနေနဲ့လည်းကျွန်တော်ရှိမှလာရောက်တဲ့ခေါင်းရသားသမီးအားလုံးကိုကျွန်တော်အားလုံးကိုပဲကောင်းတာပဲဖြစ်ချင်တယ်အဲ့တော့ကောင်းတဲ့ဟာနဲ့ကောင်းတဲ့အရာတွေပဲကျွန်တော်ပြောပြပါတယ်နော်တယောက်ချင်းဟောမပြပါဘူးနော်ဒါနင်းနယ်လိုက်ပဲဟောပြရပါနော်ကျွန်တော်ရှိမှပေးရင်မြင်းမြန်းချင်တဲ့လူတွေကတဦးလေးတသောင်းခွက်ချက်ပါနော်မိကုခွက်နှစ်ခုနော်6လအတွင်းတစ်နှစ်အတွင်းမှာဖြစ်တဲ့နမိတ်တွေကိုဟောပြပါတယ်အဲ့တော့တလဆောင်အကြီးကဦးစားပေးဟောတော့ညလေ6လအတွင်းတစ်နှစ်တွေမှာဖြစ်လာမဲ့နမိတ်တွေကိုကြိုတင်ဟောတဲ့ဟာမျိုးတွေလုပ်ပြပါတယ်နော်ပြီးရင်ဆောင်ရန်ရှောင်ရန်တွေပြောပြတယ်ရေးရအစီအစဉ်တွေပါပါတယ်တဦးလေးတသောင်းခွက်ချက်ပါပေးရင်မြင်းမြန်းချင်သူတွေက messenger မှာဆရာရေးပေးနမိတ်ဖတ်ချင်လို့ပါလို့တော့ပြောလိုက်နော်ဆရာရေးနမိတ်ဖတ်ချင်လို့ပါလို့တော့ပြောလိုက်ပါနော်ဆရာရေးနမိတ်ဖတ်ချင်လို့ပါလို့တော့ပြောလိုက်ပါနော်အဲ့တော့ဒါကအင်္ဂါသားသမီးများအတွက်ယခုလာစတိမာလအတွက်ဆောင်ရန်ရှောင်ရန်များဖြစ်ပါတယ်အင်္ဂါသားသမီးများကစတိမာလာမှာဥပိ္ပခာပြုခြင်းခံရမယ်အရာအလုံးပြည့်ပတ်ခြင်းခံရမယ်ဘာမှမဟုတ်ဘဲနဲ့လည်းအာဒီလာရဲမှာလေးကျွန်တော်တို့ဟိုအထီးကျန်နေမယ်เนาะအထီးကျန်နေမယ်အတွေ့များခြင်းကြောင့်အထီးကျန်နေမယ်ငါကိုတို့တကယ်ရောချစ်ရလားချစ်သူကြီးစားကြရဲဆိုရင်လည်းအာဟုတ်ရှယ်ပေးရတဲ့ကျေးဇူးတင်ပါတယ်เนาะရှယ်ပေးရတဲ့ကျေးဇူးတင်ပါတယ်ငါ့ကိုတကယ်ရောချစ်ရလားငါတကယ်ချင်းနေရငါ့အပေါ်မှာတကယ်ရောကောင်းရလားအဲငါညီကောင်မောင်နှမရောငါ့အပေါ်မှာတကယ်ရောမေတ္တာရှိရဒါမျိုးလေးပေါ့เนาะဥပိ္ပခာပြုခံရဥပိ္ပခာပြုခြင်းခံရမယ်ပေါ့เนาะတကယ်လက်တွေ့မှာခံရမှာအတွေ့များနေရမျိုးပြောချင်တာပါเนาะအားလေးခံရပါတယ်အင်္ဂါသားသမီးများတွေကခလေးဆန်နေမယ်အရာအလုံးကိုရင်းရင်းကြက်ကြက်လုပ်ဆောင်ရမယ်ကိစ္စတွေကိုမရင်းမကြက်လုပ်ဆောင်ပြီးတော့မှအရာအလုံးကိုအဲခလေးဆန်နေတာမျိုးတွေတွေ့နေရပါတယ်ဂရိဘာဖနစီပြီးရွှေထီးဆောင်ရမယ်ကံဒီပါတဲ့အတွက်ကြောင့်အင်္ဂါသားသမီးတွေအတွက်လည်းအမွေကိစ္စလေးတွေယခုလာရင်မှအဲဆောင်ရွက်ရခြင်းလေးရှိပါတယ်နော်နောက်ပြီးတော့ over aim ပိုင်းလေးရဖို့လည်းရှိပါတယ်ဟုတ်တင်္ဂါသားသမီးတွေဟောပြီးသွားပြီနော်ပြီးမှပြန်ချိလိုက်နော်ဒါအင်္ဂါရောက်နေပြီနော်အိုးပါအိမ်ပါရခဲ့လေးလည်းမြင်ရတယ်။အာနောက်ပြတော့သူလည်းအထက်လူကြီးကောင်းမွန်ပါတယ်။အထက်လူကြီးကောင်းမွန်ပါတယ်။အစားမတော်တလို့အသွားမတော်တလန်းဆိုရယ်နမိတ်မျိုးတွေ့တဲ့အတွက်ကြောင့်အရာအလုံးကိုသတိကြီးစွာဂိုင်တယ်ဖို့အတွက်လည်းကျွန်တော်သတိပေးချင်ပါတယ်။ရှင်လည်းမမနေလေးပါ။အရာအလုံးကိုအင်္ဂါသားသမီးများနေပြီးခုလာရဲမှာလရဲဆယ်လှုပ်ချင်းနော်။အဲစိတ်မရှိဘဲနဲ့စိတ်ထင်ရလှုပ်ချင်းနော်။နော်စိတ်ထင်ရလှုပ်ခြင်းဒါမျိုးတွေအကုန်လုံးကအလွယ်လေးချော်ချော်ဖြစ်တတ်ပါတယ်အရာအလုံးကိုဒီကြီးစွာခိုင်တယ်လို့ဆောင်အောင်ဖြစ်ပါတယ်ဒီဒီမလေးကျမ်းပါပါစေချမ်းသာပါစေနော်ခိုင်တီရီကျမ်းပါပါစေကျမ်းပါပါချမ်းသာပါစေဟိတ်တလုံးနဲ့ထိဆုံးရပါစေသဒ္ဒနာကျိုးတည်ပိုးနိုင်တဲ့လူတွေဖြစ်ပါစေနော်တယောက်ချင်းတော့ဒီတက်မဟုတ်ဘူးနော်နေ့နဲ့လိုက်မဟုတ်ဘူးနော်အဲ့တော့အင်္ဂါသားသမီးများအနေဖြင့်ယခုလာရဲမှာဆိုရင်ကျွန်တော်တို့အဲကိုပိုင်စီးပွားရေးလုပ်ငန်းလေးတွေစတင်လုပ်ခိုင်မယ်ဆိုရင်အင်မတန်မှာအကျိုးပေးပါတယ်ရှမ်းပြည်နယ်ဘက်မှာပုံမအကျိုးပေးရတဲ့ရှမ်းပြည်ထဲမှာလည်းကျွန်တော်တို့အင်္ဂါသားသမီးတွေကစီးပွားရေးနယ်ပယ်တွေမှာဖြစ်ထွန်းအောင်ပါလေဖြစ်ပါတယ်ယခုလာကတော့အချိန်ကောင်းကာကောင်းရောက်ရှိရလို့ပြောလို့ရရလားပေါ့နော်ငွေကြေးနဲ့ပတ်သက်လို့ခက်ခဲနေရလေးလည်းစတင်ပြေးလည်လာမယ်နောက်ဆက်ဖြစ်တာလေးလည်းသူများနဲ့ရှင်အသေးမွားလေးနဲ့ပြီးဆုံးသွားမယ်ပေါ့နော်ကိုကြီးထောက်ပတ်မဲ့လူတွေလည်းအနာမှာအဆင်သင့်ရှိလာမယ်ရေကန်အသင့်ကြာအသင့်ဆိုတဲ့ပုံစံမျိုးလည်းဟောကိန်းချလို့ရပါတယ်အင်္ဂါသားသမီးများအတွေ့အပေးဆိုတဲ့ပြပြရစီကျေးဇူးပါဟုတ်ကဲ့ပါအင်္ဂါသားသမီးများအတွေ့ယခုလာထဲမှာကျွန်တော်တို့အဲတောင်ရလေယာဆိုင်ပြိုးရေးလုပ်ငန်းလုပ်ကိုင်နေတဲ့လူတွေအတွက်လည်းအဲကျွန်တော်တို့အထွတ်ဒိုးနော်အထွတ်နှုံးတွေဒိုးမယ်အထွတ်နှုံးတွေဒိုးမယ်နောက်ပြီးတော့အာဒီကောက်ပဲတိနဲ့နေကောင်းအောင်အဆင်ပြေမယ်ကာလာမျိုးလေးပေါ့နော်လောင်ထားတဲ့ပစ္စည်းလေးလည်းရောက်ထွက်ဖို့အတွက်ကိုအင်မတန်မှအထောက်အကူအထောက်ပံ့ပြုစေပါတယ်အိမ်မက်ဒီအကောင့်ထဲပေါ်နိုင်မဲ့ထဲမှာလည်းအင်္ဂါသားသမီးတွေပါပါတယ်နော်ယခုလာထဲမှာပါပါတယ်အင်္ဂါသားသမီးများအတွက်ငါးအစားနှစ်ဆောင်နှစ်စားငါးဆောင်စင်ကာပူတီထိုင်းတီကန်ဆန်လို့ရတယ်လို့နော်ငါးရက်နေတော့နှစ်ရက်နေတော့မှအင်္ဂါရှိတဲ့ကိစ္စတွေငွေချေးရှိတဲ့ကိစ္စတွေကိုစီစဉ်ဆောင်ရွက်ပေးဖို့လည်းဆရာကတိုက်တွန်းချင်ပါတယ်အဲ့တော့အင်္ဂါသားသမီးတဦးတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုကြံပါခြင်းနဲ့ပြည့်စုံပြီးစစ်မှန်သောသာသနာကျိုးပေးဖို့နိုင်ပါစေလို့နောက်ဆုံးမကောင်းတောင်းပေးပါတယ်နော်အာကျွန်တော်ထပ်ပြောပါမယ်ကျွန်တော်ကတော့နှက်ဆရာပါသို့ပြီးတော့ညလဲနော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဖရာမတပါကိုးဝယ်ရာမရှိကြောင်းပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဖရာမတပါကိုးဝယ်ရာမရှိကြောင်းပါဖရာမတပါကိုးဝယ်ရာမရှိကြောင်းပါဖရာကကိုးဝယ်ရာနှက်တွေပုံကိုယ်တွေအဘဘုံမင်းကောင်ဘိုးတော်တွေဝိဇ္ဇာတွေနှက်တွေတိုင်တန်းရှင်တွေသည်ယုံကြည်ရာအားကိုးရာအားထားရာအနေနဲ့ပဲထားရပါတယ်
နော်ဆက်သွယ်မှုလုပ်နိုင်တဲ့အရာတွေအကုန်လုံးကလည်းပုံကိုယ်ရည်နဲ့တွေနဲ့ပဲကျွန်တော်တို့ကဆက်သွယ်ကြရတာဖြစ်ပါတယ်နော်အဲဆက်သွယ်ခံရတာဖြစ်ပါဆက်သွယ်ကြရတာဖြစ်ပါတယ်အဲ့တော့ဘာပဲပြောပြောကျွန်တော်တို့ဒီပုံကိုယ်မြတ်တွေကိုမေတ္တာပို့မျှဝေခြင်းလှူဆောင်နေတဲ့အရာတွေမှာကောင်းတဲ့အရာတွေကိုပဲလုပ်မယ်ဆိုရင်တော့အားလုံးအတွက်ကိုကောင်းတဲ့အရာတွေပဲဖြစ်လာမှာဖြစ်ပါတယ်နော်အဲ့တော့အရာအားလုံးမှာယခုကာလရဲ့နော်အခုကာလမှာအလုံးမဲ့စိတ်တွေဆင်းရဲကိုယ်ဆင်းရဲဖြစ်နေတဲ့အချိန်မျိုးမှာစိတ်တော့ကဝေဒနာတွေခံစားနေတဲ့အချိန်မှာကျွန်တော်ရဟောချက်တစ်ခုကြောက်ပေါ့၎င်းเนาะကျွန်တော်ရှိမှာပေးနေမင်းမြန်လိုက်လို့စိတ်ချမ်းသာကိုကျမ်းမှဖြစ်သွားတယ်ဆိုရင်၎င်းကျွန်တော်ဒီအင်မတန်မှာဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်လူတွေကလူပုထုဇဉ်လူသားပဲပို့เนาะတူဦးအစဉ်ပြင်တူဦးကစိတ်ချမ်းသာတာပုံမှန်ပါပဲเนาะအဲ့တော့ဘာပဲပြောပြောကျွန်တော်တို့ဒီနေ့စဉ်ကောင်းတာတွေလုပ်လို့ရှိရင်အကြည့်ထက်ရပါတယ်အလုံးမဲ့ကျွန်တော်တို့တူအကြည့်တက်ရွှေမျက်နှာဆရာဟင်းဖြစ်တဲ့ကြောင့်ရွှေမျက်နှာတကင်မကြီးကိုတိုင်တယ်တက်ကာရပြုပါတယ်ယနေ့ကြည့်နေတဲ့ပြုပါအလုံးဒီအကြည့်တက်များရကြပါစေအဲ့တော့ကျွန်တော်တို့အကြည့်တက်ရကြပါစေဟောတယောက်ချင်းဟောမပြပါဘူးเนาะတယောက်ချင်းဟောမပြပါဘူးเนาะခဏရတော့အားလုံးကိုဟောပေးရပါတော့တယောက်ချင်းဟောပေးပါအောင်နော်အဲ့တော့ comment လေးတွေမှတ်ပေးကြပါအကြည့်တက်ရကြ